โอเคအာ okay, main main းလု e ံးမင်္ဂလာပါ United City ကနေကြိုဆိုပါတယ်ဆိုတော့ဒီနေ့ကတော့23ရည်ရဲ့မနာခင်မိုင်းเนี่ยမင်းညားကရထားတဲ့ United နဲ့ပတ်သက်တဲ့သတင်းလေးကိုတင်ဆက်ပြပါမှာပါဒီတော့မှာဆိုတော့ကျွန်တော်ညီအစ်ကိုတွေအနေနဲ့ဒါ Brandon Williams တို့ Fee João တို့ဘာလို့เจเดน Sanjo ပြီးလို့ဂျင်း Winlo အနေနဲ့ Sergio Ramos စတဲ့ကစားသမားတွေရဲ့အကြောင်းတွေကိုညီအစ်ကိုတို့နားဆင်ရမှာဖြစ်ပါတယ်ဆိုတော့မင်းညားကတော့ကျွန်တော်တို့ဒါ England သင်္ကေတလုံးစင်มาဆိုလို့ညီတို့ဒါချက်ကို1-0နဲ့နိုင်ပြီးတော့အောက်စုပထမနေရာနဲ့နောက်စဉ်ကိုတက်သွားတယ် အဲ့လိုတော်တော်ရတဲ့နေရာမှာတို့အသိရဲ့ခြေစွမ်းကားတော့ဒါအများကြီးကောင်းမွန်မှုတွေရှိခဲ့တယ်လို့ကျွန်တော်တို့ပြောရမယ်။သူတို့ပြည်တော့တို့အနေနဲ့ Jack Ridge ကိုတို့လူသက်ဘာလို့ဒီမှာထဲနေတာရဲ့ဘူကာယိုဆာကခြေစွမ်းပြသခဲ့တာရဲ့ဟယ်ရီမကွာယာနဲ့လူရှောအခြေဆက်မိခဲ့တာရဲ့ဒါမျိုးတွေအချက်အလက်တွေကြောင့်အင်္ဂလန်ရဲ့ခြေစွမ်းကတော်တော်လေးတော့ကြီးကောင်းနေတယ်။ဒါပေမဲ့ကျွန်တော်တို့ကအင်္ဂလန်နဲ့ကောင်းမွန်ပါတယ်ဆိုတဲ့ခြေစွမ်းကချက်ရေပရေရဲ့ခြေစွမ်းနဲ့မကွာဘူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်။ချက်ကဒီနေ့ရှုံးတာရှုံးသွားတယ်တို့အနေနဲ့ခြေစွမ်းပိုင်းအရအင်္ဂလန်ရဲ့ဒန်တူပြောင်ကစားနိုင်ခဲ့တယ်။ इंग्लैंड ကတေ Japan, ာ့ပြီးခဲ့တဲ့သူတို့ကစားကြတဲ့ပွဲစဉ်နှစ်ပွဲဖြစ်တဲ့ဒါပေါ့နော်ခရူရှီးယားနဲ့စကော့တလန်နဲ့ပွဲစဉ်တွေကခြေစွမ်းကတော့ဒီနေ့ခြေစွမ်းကိုမှမီဘူးဒါပေမဲ့ဒီနေ့ခြေစွမ်းကလည်းချက်ထပ်ပူကောင်းနေလားဆိုတော့ပုံမှန်ကောင်းနေဘူးချက်အတင်းဘက်မှာဆိုလို့ရှင်တော့ဘယ်လိုသူတို့ကျူးပန်းခဲ့တာတွေရှိပြီမဲ့အင်္ဂလန်တွေရဲ့နောက်တန်းကောင်းနေတာရဲ့ချက်ဘက်ကဟောဗျာအခွင့်အရေးတွေကအပိုင်အခွင့်အရေးဖန်တီးနိုင်ခြင်းတိတ်မရှိတာရဲ့ဒီလိုမျိုးအချက်လက်တွေကြောင့်သူတို့ဒါချက်ရေပဘလစ်ကတော့အခွင့်အရေးတွေတိတ်မရခဲ့ဘူးဂိုးတွေလည်းသွင်းလို့မရခဲ့ပဲတကူကူမရှိနေရှုံးနေအင်္ဂလန်ဘက်မှာဆိုလို့ရှင်တော့ကျွန်တော်တို့ jag release တို့ဒါဘူဂါယိုစာကတော့တော်တော်လေးကောင်းခဲ့တယ်။အာဘောနော်တိုင်ရိုမင်းစ်နေရာမှာဂျွန်စတုန်းနဲ့သူတွေ့ဖက်လာတဲ့ဟယ်ဒီမကွိုင်းယာကလည်းဒီနေပွဲတူမှာသူ့ပါရင်ဘလောက်ထိတည်တာလဲဆိုတော့ကျွန်တော်တို့မြင်တွေ့ခဲ့ရတယ်။ကောင်းကောင်းမွန်မွန်လေးဒါပွဲချင်းပြေကစားနိုင်ခဲ့ကြတာကြောင့်ကျွန်တော်တို့တော်တော်လေးကိုပျော်ရွှင်မိနေတယ်။ဘာလို့လဲဆိုတော့ဟယ်ဒီမကွိုင်းယာကဥမာပြောပြောကျင်နာတချို့ညီကိုတွေကတော့ရှိတာဟာတိုင်ရိုမင်းနဲ့ဂျွန်စတုန်းအတွေ့ကိုမြင်ရမကောင်းဘူးပြောကျင်နာလားဒါမျိုးရှိတယ်ဗောနော်။တိုင်ရိုမင်းနဲ့ဂျွန်စတုန်းရဲ့အတွေ့ကမကောင်းမှုမဟုတ်ဘူးကောင်းတယ်။ဒါပေမဲ့သူတို့နှစ်ယောက်ရဲ့နောက်တန်းကတကယ်ကိုဗောနော်ဒီပေါ့ အော်ပြည်တဲ့တချို့မျောလင်းထားသလားတို့ဖြစ်မလာခဲ့ဘူးသူတို့ပြင်းတော့တိုင်လိုမင်းလေတော त त ်လေးကောင်းနေမာမာတန်တန်ကစားနေတယ်တွတ်တွတ်လေးကစားနေတယ်ဂျွန်စတုန်းကလည်းတော်တော်လေးကောင်းနေအဲ့မကွိုင်းရံပါတဲ့အခါမှာ봐ဖြစ်လာတယ်မကွိုင်းရံပါတဲ့အခါမှာဂျွန်စတုန်းရဲ့ sorry ပေါ့နော်ဒီပေါ့ဗါလေးတိုင်လိုမင်းစ်ရဲ့လူရှိုးရဲ့အတွေ့အတဲ့မကွိုင်းရံရဲ့လူရှိုးရဲ့အတွေ့ကတော်တော်လေးကောင်းနေနောက်ပြီးခဲ့တဲ့တရားဒီလိုအတိုင်းသားတို့ညီပါတီသူတို့ဒီကစားနိုင်ကြတာကြောင့်အချင်းချင်းနားလည်မှုရှိတယ်အဲ့တော့လူရှိုးစီကလည်းကျွန်တော်တို့တိုက်စီကိုပံ့ပိုးမှုတွေအများကြီးတွေ့ရတယ်ဒါအပြင်တိုင်လိုမင်းစ်မလုံနိုင်တဲ့ ဟယ်ဒီမကွိုင်းယာကဘောလုံးဆွဲပြေးပြီးတော့ဘောနော်အော်ပရှင်သူရွေးချယ်เสียရာနေရာလွက်လက်မှုတွေအများကြီးရှာပြေးတဲ့ပုံစံမျိုးသူဒါဆွဲပြေးတဲ့ပုံစံမျိုးတွေဒါတိုင်လိုမျိုးမလုံးနိုင်တဲ့အရာတွေဟောဟုတ်တယ်နောက်ခံကစားမတစ်ယောက်နေတဲ့ဘောလုံးဆွဲပြေးမှုကမသိ่นတော်ဘူးမှမိမယ်ဟယ်ဒီမကွိုင်းယာဘောလုံးဆွဲဆွဲပြေးတယ်ဆိုလို့ရှိရင်သူပေးเสียရာလူမရှိတော့ဘူးလူမရှိတော့တဲ့အချိန်မှာတခြားကစားမတွေကိုကံမတင်မဲ့နဲ့အတက်နိုင်လို့သူအရေးစုပြီးတော့ရှေ့တိုးသွားတယ်သူရှေ့တိုးတဲ့အချိန်မှာ defensive midfield တဲ့ Declan Rice ကပြန်နေရာယူပေးတယ်ဒီတော့အဲ့ကစားမက မမမကြောက်ဘဲနဲ့ဟယ်ဒီမကွိုင်းယာကလွတ်လွတ်လပ်လပ်သွေးသွားပြီးတော့အော်ပရှင်ရှိလာတဲ့အခါမှာတေဂျာဘော့ဘောလုံးမပြတ်အောင်တူပေးတယ်။နောက်ဘက်တည့်နေရာမှာပိုကောင်းတာကပါလဲဆိုတော့ဟယ်ဒီမကွိုင်းယာကသူ့စီကဘောလုံးကိုပြတ်အောင်သူဘယ်တော့မှမလုပ်ဘူး။ဒါကြတဲ့လီမှာပြလို့ရှိရင်ကျွန်တော်ကတိုင်နိုမင်းစီကနေမရနိုင်တဲ့လောင်းပတ်ကြီးကျွန်တော်အများကြီးတွေ့ရတယ်။ဒါအပြင်ဘေးတဲ့ပလေးနေမှာလည်းမကွိုင်းယာရဲ့ဘောလုံးပြေးပွမှုတွေတော်တော်လေးကောင်းတာကိုတွေ့ရတယ်။အဲ့တော့တိုင်နိုမင်းစ်နေဒီပေါ့ဂျွန်စတုန်းရဲ့အတွေ့အကြံတော်တော်လေးကောင်းမှန်းသိရမယ်။ဟယ်ဒီမကွိုင်းယာပါလာတဲ့အခါမှာ လူရှော့ကလည်းတိုက်စစ်ကိုပို့ပြီးတော့ లై လပါလို့ကောင်းလာတယ်ဘာလို့လဲရှင်းရှင်းလေးရဲမကွိုင်းရရဲ့နေတွေ့ရဲ့အတွေကပူကောင်းတယ်ပူနာလည်းမှုရှိတယ်ဆိုတော့ကိုင်းနေမှာဆိုလို့ချင်းလေသူ့ရဲ့ဘောလုံးပေးပို့မှုတွေကတော်တော်ကောင်းတယ်လောင်းဘတ်စတီမာလည်းမကွိုင်းရရဲ့လောင်းဘတ်စတီကတော်တော်လေးကောင်းနေဆိုတော့ဟယ်ဒီမကွိုင်းရရဲ့ဂျွန်စတုန်းတွေကအများကြီးပို့ပြီးတော့တိုင်နိုမင်းရဲ့ဂျွန်စတုန်းရဲ့အတွေ့အတဲ့ကျွန်တော်တို့ပူကောင်းနေတယ်လို့ပြောလို့ရတယ်တိုင်နိုမင်းရဲ့ဂျွန်စတုန်းရဲ့အတွေ့အတဲ့ကတော့ဒါညံ့တဲ့အတွင်းမှာမပါပါဘူးတော်တော်လေးလက်ကောင်းပါတယ်ဗောနော်ဆိုတော့အဲ့ဒီလောစတယ်မှာအဲ့ဒီပုံစံရဲ့ကျွန်တော်တို့ဒါယူနိုက်တက်အသင်းရဲ့ကစားသမားတွေရဲ့ player rating တွေနေ့တွေကိုကျွန်တော် ready number 8ရှိကြီးခဲ့တယ်တော်တော်လေးကောင်းခဲ့တယ်အခွင့်အရေးဖန်တီးမှုလည်းရှိခဲ့တယ်သူဘောနာဒီဘောဘယ်လင်းငန်ကိုဖန်တီးပေးလိုက်တဲ့ဟာတော့ပြီးလို့ရှိရင်ဘောနာဒါဒီလိုလဲဆိုတော့ဒီဘောအာလောင်းပတ်တွေပေးတတ်တဲ့ဟာတော့ပြီးလို့ရှိရင်ကလတ်တင်ရဲ့နောက်တန်းကိုအတည်ငိမ့်ဆုံးပုံစံဖြစ်အောင်ထားနေနေရတို့ပြီးလို့ရှိရင်ကျွန်တော်ကဒရစ်လင်းနေလုတ်ပြီးတော့ရီမီနီသွားတက်ရောက်ချင်းတောက်ကြော်ပြတာမှမဟုတ်သေးတဲ့ drive လုတ်သွားတာဘောနာဘောလုံးကိုဆွဲပြပြီးတော့ဒါဘောနာဒီဘောနေရာလုတွေရှာပေးတာတော့ပြီးလို့ရှိရင်လူရှိုးနေအကောင့်သွင်းတွဲဖက်ကစားနိုင်ပြတာတော့တိုင်မူးတွေအကြောင်းကစားမကဒါ ready number 8တီရရှိခဲ့တယ်ဆိုတော့ တကယ်လည်းမကွမ်းရကထိုက်တယ်ပါနဲ့နော်ဒီဘောဒီကျွန်တော်လူရှိုးကတော့ဒါရေနံမခွန်တီရရှိခဲ့တဲ့ပထမပိုင်းမှာဒါရိုင်းစတာလင်းဒီဘောအတာလီကြော်ချခဲ့တဲ့တိုင်ထိပြီးတော့ထွက်ခဲ့တဲ့လုံးဆိုလို့ရှင်လူရှိုးရဲ့ဖြတ်တယ်မော်တော်တော်ကောင်းနေပြန်တော့7မိနစ်တောင်မပြေသေးပါဘူးအဲ့ဒီလုံးလုတ်ပြေးတာတော်တော်ကောင်းနေနော်ပြလို့ရှင်သူကဖြတ်တယ်မော်တော်တော်များများနဲ့လုတ်ခဲ့တယ်ဒါရီကကျွန်တော်ဖြတ်တယ်မော်ဒီလုတ်တာအင်္ဂလန်ထဲမှာတိတ်မတွေ့ရဘူးဒါကြောင့်ဟယ်ရီကိန်းကကူမရတာတခြားမဟုတ်ဘူးဟယ်ရီကိန်းရဲ့အေရီးယားဘောက်တဲကဘောလုံးလေးကမြောင်ဘောဒီမရောက်တဲ့ခါမှာကစားမကကူရရဘောတော်တော်ကြီးယုံကန်နေတယ် ဆိုတော့ကျွန်တော်တို့လာလူရှိုးကိုတုံးလိုက်တယ်လူရှိုးဘက်ကဖြတ်တယ်မော်ဒီတော်တော်များများရတယ်ဆိုတော့ဟယ်ရီကိန်းတွေ့လဲအခွင့်အရေးတချို့ရခဲ့တယ်အဲဒါမိုးကြီးအเจ้าကစားမားကလည်းလူရှိုးကလည်းလာဗောန့ရိနမ်ဘား7ရရခဲ့တယ်မာကတ်ရက်ဘူကတော့60.9မိနစ်မှာလူသားဝင်လာခဲ့တာကြောင့်သူကတော့အေဗရေ့ချ်ပဲပြောင်းမြပဲဒါရိတင်6ပဲဆိုတော့ပြောစရာမလိုဘူးအခွင့်အရေးထားပါဒါကတော့ညာကဗောန့ဒါအင်္ဂလန်တင်းရဲ့ပွဲစဉ်အเจ้าမှာဆိုတော့ဒါကတော့ဒီကုဆိုတော့ပြန်ကျွန်တော်တို့နောက်ထပ်တစ်ခါဆက်လက်ကြည့်ရအောင်ဆီလို့ကျွန်တော်အဲဒါပါလိမ့်ဆိုတော့ဒါဒီကျွန်တော်တို့ရဲ့ကစားမားဟောင်းပြီသူဝင်းရူနေကသူ့အနေနဲ့အိုရီဂ အာရှင်းပြရဖို့အတွက်သူ့အနေနဲ့မဆောက်နိုင်ဘူးလို့ပြောထားပါဗျာဒါကပါလဲဆိုတော့ဗျာသူ့အနေနဲ့ဒါရှင်းပြရဖို့ဆိုတာတဲ့အချင်းချင်းဒါပညာဖလှယ်ပွဲပေါ့နော်အာဝင်းဒိုနီရဲ့ဒါဘီကောင်တီနဲ့ကျွန်တော်တို့မန်ချက်စတာယူနိုက်တက်တင်းတွေကလာမဲလာနေမှာပဲဖြစ်နေဗျာနော်ဒီပေါ်ဒီတီလာတွေပဲဖြစ်ကျင်ပြမှာပါကျွန်တော်တို့မှတကြမှတ်မှတ်ပြီးရုပ်ကြီးတို့ကိုဒါမဏိကဗီဒီယိုတွေမှာတော့တင်ဆက်ပေးထားတယ်တို့ဒါဘီကောင်တီနဲ့မန်ချက်စတာယူနိုက်တက်တင်းကခြေစမ်းပွဲဆန်းဖို့ရှိတယ်ဆိုတဲ့အခါကျတော့ဒါဘီတင်းရဲ့နီပြဖြစ်ဝင်းဒိုနီမန်ချက်စတာယူနိုက်တက်တင်းရဲ့နီပြဖြစ်တဲ့အိုလီဂနာဆိုရှာပေါ့နော်ဒီလို သူချစ်မြတ်နိုးရတဲ့သူနှလုံးသားထဲမှာအမြဲတမ်းရှိတဲ့ Manchester United တင်းတဲ့သူ Uligana Souza နဲ့တူတူပဲเนาะနေ့စဉ်မှာဘောတော့သူတို့ခြေစွမ်းပြကစားရအောင်လေဆိုတဲ့အခါမှာအဲ့ဒီအပေါ်သူ့အနေနဲ့မဆောင်ဆိုင်နှံ့နှောဘူးเนาะအ мян ဆုံးရှင်းပြိုင်သွားခြေစိုက်ရရှိနေပြီစိတ်လှုပ်ရှားမှုတွေလည်းရှိနေတယ်လို့ဒါကန်ဝင်ကြီးဖြစ်တဲ့ Wayne Rooney ကတော့ဆိုထားတာပါဆိုတော့ Wayne Rooney ကိုကျွန်တော်တို့တွေနီးနီးကပ်ကပ်သူ့ရဲ့စီမံခန့်ခွဲမှုတွေကိုတွေ့ရတော့မှာပါဒါပြီးကောင်တီနဲ့ဆိုတဲ့အခါကျတော့ကျွန်တော်တို့တွေ Rooney Blocky လောက်ကြီးလောက်နိုင်မယ် Uligana Souza ရကောဒီဘောရာတီဂျူပြင်ဆင်မှုတွေဖြစ်သူ့ဘာတွေပြင်ဆင်ထားနိုင်မယ်လို့ဆိုတာတွေကတော်တော်လေးစိတ်ဝင်စားဖို့ကောင်းနေပါတယ် तो ကျွန်တော်တို့နောက်ထပ်အခါဆက်လက်ကြည့်ရအောင်ဆိုလို့ရင်တော့လက်ရှိမှာလီဗာပူးနဲ့ဝဆန်းတင်းရဲ့ကစားမဟောင်းဖြစ်သူလက်ရှိဘောလုံးပွဲအစီအစဉ်တင်ဆက်သူပြေလောက်ဆောင်နေတဲ့ဒွန်ဟက်ချီဆန်ကဗာပြောထားနေဆိုတော့ဆာဂျူရမုကမန်ချက်စတာယူနိုက်တက်တင်းရဲ့အပြေနောက်တန်းကိုပြောင်းလဲပြီးနိုင်နိုင်မဲ့ကစားမလို့သူမထင်ဘူးလို့ဆိုလိုက်တယ်ဒါဗာလဲဆိုတော့သူပြောပြထားတာတွေကိုကျွန်တော်ပြောပြရရင်လက်ရှိရလဒ်ဆင်မှာဆိုလို့ကျွန်တော်အနေထားရဆာဂျူရမုကမန်ချက်စတာယူနိုက်တက်တင်းမှာတကယ်ကိုတင့်တော်လိမ့်မယ်လို့တော့သူမထင်ဘူးပေါ့เนาะဘာလို့လဲဆိုတော့ အဲရာမုမာကအမြန်နှုန်းကမရှိတော့ဘူးပေါ့နော်သူ့အနေနဲ့ мян ခဲ့တဲ့ကစားသမားတရားဖြစ်ပြမယ်အခုလတ်ရှိချိန်မှာသူရဲ့အမြန်နှုန်းနေပျောက်ကွယ်သွားပြီးထပ်မရှိတော့ဘူးပေါ့နော်ဒါအပြင်သူကလည်း United ကိုရောက်လာတဲ့ခါမှာမကွမ်းရရလိုမျိုးကစားသမားတွေတွဲဖက်မယ်ဆိုလို့ရင်တော့ကြည့်ကြပါရစေမကွမ်းရနဲ့စာဂျူရာမုအစွဲကပေါ့နော်သူကအရင်ကြီးအားပြ ёр သွားနေတယ်အားနေချက်ကြီးအများကြီးရှိလာနေတယ်လိင်ကြီးလောကတော်မှပို့ပြီးတော့နင်းနေကစားသမားဖြစ်တယ်ဆိုပြီးတော့သူကတော့ ESPN ကိုပြောထားတယ်ထပ်ပြောထားပါဗါရဲ Manchester United ရဲ့အတင်းကပေါ့နော်နေ့ရုံးစင်မှာဆိုလို့ရှိရင်တော့ဒါဟေးဒီပေါ်ဘာဘယ်လိုလဲဆိုတော့ ဒီဘောဒီဟာဘောတော့အခုလတ်ရှိပြီးခဲ့တဲ့လွန်ခဲ့တဲ့15နှစ်လုံလုံကောင်းခဲ့တဲ့စာမတရားကိုခေါ်မှာဖြစ်တယ်ဘောနော်ဒါပါလဲဆိုတော့စာဂျူရောင်မှုစာဂျူရောင်မှုကပြီးခဲ့တဲ့15နှစ်လုံလုံကဘောနော်ညခင်စိင်းနေပေါ်မှာအကောင်ဆုံးနောက်ခံစာမတရားဖြစ်ခဲ့တဲ့ဆိုတော့တုံးဝကိုတန်တရားဖြစ်စရာမရှိဘူးဒါမှမဟုတ်သူကအဲ့ဒီ15နှစ်လုံမှာအကောင်ဆုံးချူပြန်ပြီးသွားပြီးတော့သူ့ရဲ့ခွန်အားတွေကိုပြည့်ဆက်ပြီးသွားပြီးအဲကြောင့်30နဲ့5နှစ်ရှိပြီတဲ့ဒီစာမဖြစ်သူကယူနိုက်တက်မှာသူ့အနေနဲ့တင့်တော်လိမ့်မယ်လို့မထင်မိဘူးလိုအပ်တဲ့အမြင်တော့ရှိနေရှိတတ်တဲ့အမြင်တော့လည်းမရှိတဲ့အခါမှာငူကလေးကနှီးကွေးတဲ့မကောင်ရဲနဲ့တိုးဖက်တဲ့အခ ဘလူးမတ်အံဝင်မှုတွေရှိနိုင်တယ်လို့တို့မထင်ဘူးမကွိုင်းယန်ရဲ့ဆာဂျူရမ်မို့စ်အတွေ့ဆိုတာတည်းဗျာမကွိုင်းယန်ရဲ့လင်းညိုအတွေ့ကပူကောင်းတယ်လို့ तू ပြောလိုက်တယ်လို့ပဲအဲဒီမှာသူကစက်ပြောက်ထားတာကပါလဲဆိုတော့ဒါကြောင့်မကွိုင်းယန်ရဲ့ရမ်မို့စ်တွေကအဆင်မပြေနေတဲ့အချိန်မှာမန်ချက်စတာယူနိုက်တက်တွေတင်တွေတကယ်ကိုလိုအပ်တဲ့ကစားမကရာဖိုင်းဘာရန်မင်းပေါ်တော့ဘာရန်ကိုတောင်သူတို့တွေရမယ်လို့ကျွန်တော်ယူနိုက်တက်အသင်းရဲ့နောက်တန်းကသူတို့မျှော်လင့်ထားတဲ့တောင်းမှာပူပြီးတော့ဒါပေါ်ဘယ်လိုလဲဆိုတော့ကောင်းမွန်မှုတွေရအောင်ရသွားနိုင်တယ်လို့လည်းရှိမှာတောင်းကစားမဖြစ်တဲ့ကျွန်တော်ကစူထားတယ်ဆိုတော့ညီကလူဘလို့ထင်လဲတကယ်ရောဆာဂျူရမ်မ အဲသူ့မှာရှိသင့်တဲ့အမြန်တို့မရှိသင့်တော့ဘူးလို့မရှိတော့ဘူးလို့ထင်တာကျွန်တော်ကတော့မှန်တိုင်းပြောလို့ရှိရင်ပြောချင်တာတစ်ခုရှိတယ်အဲဒီဒီကမှကျွန်တော်သဘောမတူတာသလို့ပါလဲဆိုတော့ Sagittarius ကသူ့မှာလုံလောက်တဲ့အမြန်တို့မရှိတော့ဘူးဆိုတော့ကျွန်တော်သဘောမတူခင်ဘူးကျွန်တော်တို့ real match ရဲ့နောက်နောက်ဆုံးပွဲစဉ်တွေကိုပြန်ကြည့်လို့ရှိရင် Ramos ပါတဲ့ပွဲစဉ်တွေမှာတကယ်ကသူ့မှာတန်မာတော့မဲနံပါတ်1တန်မာတော့မဲနံပါတ်1သွက်လက်တော့မဲနံပါတ်3ဆုံးဖြတ်တဲ့ညီမှန်မှန်ကန်ကန်ချပြနိုင်စေပဲ never late တည်တည်ငင်ငင်ကစားနိုင်စေပဲသူကကစားမားပါတော့ဒီပေါ်ကျွန်တော်တို့လိုအပ်တဲ့ ability တွေအများကြီးက ပြေဝါဆိုတာရှိနီးလေဗျာသူတပည့်ကျွန်တော်တို့ဒါဘောလုံးဒါ leadership skill ကလည်းသူ့မှာအရင်ကောင်းနေဆိုတော့ကျွန်တော်တို့ဒါ sajuramu ကိုတော့အခုလက်ရှိအချိန်35နည်းမို့လို့မခေါ်လိုက်လို့ဆိုပြီးတော့မခေါ်တင်မှုဆိုပြီးတော့လည်းတွေးလို့ကမရပြန်ဘူး။ဒါပေမဲ့ခစားမရတဲ့က35နည်းဆိုတဲ့အခါကျွန်တော်လည်းတခြားပြည်ထောင်တွေကမလူချင်း냐ပြန်ဘူးပေါ့နော်။ဒါမျိုးတွေဖြစ်နေတဲ့အခါမှာတွေးရတွေဖြစ်နေလေဗျာ။ဒါမျိုးကျွန်တော်ပြောပြခြင်းတာကတီယာကိုစီဘာဟာ sajuramu လောက်တိအမြန်နှုန်းရှိတဲ့ခစားမတောင်မဟုတ်ပါဘူးပေါ့နော်။30နည်း60နည်း35နည်းရှိတဲ့အချိန်ဒီဒါပေမဲ့လည်းနီးပြပြီသူ တိုမက်တ so, so, e ူချေနဲ့နီပြပြပြသူဖရန့်လန်ဘတ်တို့ရဲ့ဤစနစ်တင်နဲ့လဲစိုင်ကောင်းဆိုင်နေပေသော်တို့သူဟာခြေစစ်တဲ့ရဲ့နောက်တန်းကိုအကောင့်တို့တည်ညာဆွမ်းဆောင်ပေးထားနိုင်သူဖြစ်တယ်။ဒါပေမဲ့ရမို့စ်ကတော့အဲ့လိုမျိုးဆွမ်းဆောင်နိုင်မလား။သူတို့ပြင်းတော့တီယာကိုစီဘားဖြစ်တဲ့နေရာတွေကရူဒီဂါတို့ဇူမာတို့ပြီလို့ချင်းခရစ်စတန်ဆန်တို့လိုနေရာတွေ။ဒါပေမဲ့ဆာဂျူရို့မှတွေ့ရတဲ့နေရာကဟယ်ဒီမကွန်းယာဖြစ်တယ်။ဆိုတဲ့အခါကျတော့မကွန်းယာကหนีတာမှတ်မိမဲဆာဂျူရမို့စ်မှာဆိုလို့ချင်းတော့ကျွန်တော်ကလိုအပ်တဲ့အမြင်နှုံးတော့ရှိသေးတယ်လို့ထင်တယ်။အဲ့တော့ညီကိုတို့ဘယ်လိုထင်လဲ။ဒါကြောင့်ကျွန်တော်ကတော့ အဲဒီခုလောကြီးသူပြောထားတဲ့နေရာဆိုလို့ရှိရင်လိုအပ်တဲ့အ мян တို့မရှိတော့ဘူးနေပေါ့နော်အာပေါ့လင်းကြီးလောက်ထပ်ပို့ပြီးတော့မြန်နေစားမတရားဖြစ်တယ်ဆိုတာကိုတော့ကျွန်တော်နေနေတန်တရာဝင်ပြီးတယ်ညကတို့ဘယ်လိုတွင်တယ်တကယ်ပဲစာဂျူရီမုတ်ကကျွန်တော်တို့ကလတဲ့မှာအံဝင်ခွင်ကျဖြစ်နိုင်မဲ့စားမမဟုတ်တော့ဘူးလို့ညကတို့ထင်လားဘယ်လိုထင်လဲကွန်မန်ဒီတွေမှာဝေရမှာချပြထွားခဲ့ကြပါဆိုတော့ဒါကတော့တကူနောက်တစ်ခုနောက်ထပ်တိရမယ်ဆိုတော့ကျွန်တော်ဒါမနေ့ကကွန်မန်ဒီတွေမှာတော်တော်များများတွေးလေရတဲ့ဆန်ချူရဲ့အကြောင်းပါနော်ဘာမီတာလာကြရောဆန်ချူရဲ့နောက်ဆုံးရတင်ရင်းတွေအခုတင်ဆက်ပေးပါအောင်ပေါ့နော်ဆန်ချ မနက်ပြောလို့ရှိရင်တော့ဆန်ချူရဲ့နောက်ဆုံးရတတိနေကထူးထူးခြားခြားရှိတာသိပေမယ့်ရှိမှဖေရီဒိုရိုမန်နိုကိုယ်တိုင်ကညာကတင်တာကပါလေဆိုတော့မန်ချက်စတာယူနိုက်တင်ကလိုလိုစေဆန်ချူရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့သဘောတူညီမှုရအောင်လို့လှုပ်ရှားရှိတဲ့အလုပ်တွေကိုဆက်လက်လှုပ်ဆောင်နေစေဖြစ်တယ်။ဒါပေမဲ့အဲ့လိုမျိုးဆန်ချူရဲ့အပြောင်းအရွှေ့ကိုလှုပ်ဆောင်မှုတွေစတင်လှုပ်ဆောင်နေစဉ်ကလာအတော့တွေမှာနောက်ကန်ကစားမတရားခေါ်ယူဖို့လည်းဒီနွေရာသီအပြောင်းအရွှေ့မှာနောက်ကန်ကစားမတရားမဖြစ်မနေခေါ်ယူဖို့အတွက်ကိုလည်းသူတို့ကအာုံစိုက်ထားတယ်။အဲဒါကြောင့်ဘာတဲ့ကိုခေါ်ယူဖို့ကြိုးပမ်းနေတယ် တို example, ့ပြောချင်တာကဗျာကျတို့ဘာလဲမဟုတ်လို့ရှိရင်တော့ပေါတရက်စကိုတို့ခေါ်ဖို့ကြိုးပမ်းနေတယ်တန်း90သက်မှတ်ထားပြီးမြေယူ65တန်းခန့်နေတဲ့ကုံကြကောင်းကုံကြတော်နေတယ်လို့ဖပီဇိုရိုမန်နိုကဆိုထားတယ်ဆိုတော့ယူနိုက်တက်ကလောစင်မှာဆန်ဂျိုရဲ့အပြောင်းအရွှေ့တည်းကျွန်တော်တို့ကဆက်လက်ညှိနှိုင်းနေသေးဖြစ်တယ်အဲ့ဒီညှိနှိုင်းနေတဲ့ကလာတိုရီမှာလည်းဘာလို့ဘလူညှိနှိုင်းနေတယ်လို့ဆိုတာ official ထွက်လာတာမျိုးရှိသေးဘူး league ဖြစ်လာတာလေးလည်းဘာမှမထွက်ပေါ်သေးဘူးဆိုတော့ဆန်ဂျိုရဲ့အနေအထားကကျွန်တော်တို့ပြီးခဲ့တဲ့ရက်တွေကနေတူတူပဲဘာမှထူးခြားသွားခြင်းမရှိဘူးကောတော့လောစင်မှာဆိုလို့ချင်းဒါကြောင့်ကျွန်တော်က အဲနောက်ဆုံးရတိတ်ပြီးတော့ထူးခြားတဲ့တဲ့ဒီနေ့မဟုတ်တဲ့အခါကျတော့ဆန်ချူနေပတ်သက်လို့ကကျွန်တော်တင်မပေးဖြစ်တာပါလက်ရှိလိုလိုဆက်ဖာပီဇီယိုဒူမန်နိုလူမျိုးစီကနေပြီးတော့ကျွန်တော်တို့နောက်ဆုံးရထားတဲ့အချက်အေကိုကြည့်ရင်တော့မှအာယူနိုက်တက်အတင်းဘက်ကတော့လှုပ်ဆောင်စရာရှိတာတွေကိုဆက်လက်လှုပ်ဆောင်နေပြီးတော့ညဉ့်နက်ဆင်းမှုတွေဆက်လက်လုပ်နေပါတယ်ဆိုတဲ့ပုံစံမျိုးပဲဘာမှတိတ်မထူးခြားသေးဘူးဆိုတဲ့သဘောမျိုးပါဆိုတော့ဒါကတော့ GN ဆန်ချူရဲ့အကြောင်းသိကျင်ကြတဲ့ညီကိုတွေတော့ပါဆိုတော့နောက်ထပ်တကကျွန်တော်တို့ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ဒါပါလေဆိုတော့အဲဒါကတော့ George Kali ရေးထားတာပါ ရို уров, akan, ak, akan, so h, းန uh uh ေဘက်ကင်းစလီကူးမန်းလည်းပဲလော်ရယ်ကိုအဲ့ကင်းစလီကူးမန်းနဲ့ရိုးနေကူးမန်းတိတ်မာတယ်တဲ့ဒါကြောင့်ဘာလို့လဲတော့မသိဘူးဆိုတော့ကင်းစလီကူးမန်းကဘိုင်ယမ်မြူနစ်တင်ရဲ့ကံလန်းထားတဲ့စားချုပ်ကိုပေါ့နော်ပြေချပြပြီးတဲ့နောက်မှာကစားမားကိုရိုင်းကပေါ့နော်သူ့ကိုယ်တိုင်ဒါရိုက်မဟုတ်ပေမဲ့သူ့ရဲ့အေဂျင့်ကိုအတုံးချပြီးတော့ပရီးမီးယားလိဂ်ကိုပြောင်းဖို့အတွက်ပြောင်းရနိုင်ဖို့အတွက်အဲဒီဘိုင်ယမ်မြူနစ်တင်ထံကိုပေါ့နော်ဒါတွန်းအားပေးမှုတွေပြုလုပ်နေတယ်လို့ယုံကြည်ရတယ်ဆိုပြီးတော့လက်ရှိမှာ Sport 1တင်းသားကပေါ်ပြထားတယ်။ဆိုတော့သူ့ရဲ့အေဂျင့်ဖြစ်တဲ့ပီနီဇာဟာဘီကသူ့ရဲ့အဖေလေးဖြစ်တယ်တဲ့ဒီလောက်တော့နားမလည်ဘူး यार အဲ့ဒါတော့မတိသေးတာဘောနော်နားမလည်ဘူးဆိုတာလေကူမန့်ရဲ့အဖေကပီနီဇာဟာဘီလားသူတို့ပီနီဇာဟာဘီဆိုတော့သူတို့နီးပြဆိုနီးပြတဲ့အေဂျင်လောကမှာတော်တော်လေးကိုနာမည်ကြီးတဲ့လူပြတည်တယ်မလားမီလူရန်အိုလာတို့ဂျော့ဂျ်မန်ဒက်စ်တို့ပြီလို့ချင်းသူကပီနီဇာဟာဘီကတော်တော်လေးနာမည်ကြီးတယ်ဆိုတော့ပီနီဇာဟာဘီကကူမန့်ရဲ့အေဂျင်လေးဖြစ်တယ်သူ့ရဲ့အဖေလေးဖြစ်တယ်ဘောနော်ဆိုတော့ပီနီဇာဟာဘီကိုအတုံးချပြီးတော့ကစားသမားဖြစ်သူကဟောဘောနော်ဒီဘော5မိနစ်တင်ချံကိုပရီးမီးယားလိကလပ်တင်တစ်ခုခုတန်းရောင်းချပြေးဖို့အတွက်တွန်းအားပေးမှုတွေရှိတာတွေလည်းရှိမှာဆိုထားတယ် တရက်ကဈာမအ비ဒူကူမှာအားရလို့ဈာမ25နဲ့ရှိနေတယ်။ဒါပြင်လည်းလို့စေပေါ့ဒီဘိုင်မီနီတင်တဲ့တူလေနှစ်နှစ်တက်တန်းကျန်ရှိနေလေဆိုတဲ့အခါမှာဈာမကမြန်နေနေမြမြထွက်ခွာဖို့ကြူးပန်းနေတယ်ဆိုပြီးမဲ့ဘိုင်မီနီတင်တဲ့တာဝန်ရှိသူတွေကတော့ဈာမဖြစ်သူကိုတက်တန်းတူဖို့နံပါတ်တီးဂျူးသားတယ်တက်တန်းတူဖို့ဂျူးသားနေတဲ့တော်ဒီမှာဈာမကလက်မခံမှုဆိုတဲ့အခါကျတော့ပယ်ချထားရတဲ့ဆိုတဲ့အခါကျတော့တာဝန်ရှိသူတွေကလည်းကာန်ကဈာမဖြစ်သူကိုရောင်းချဖို့ဆိုတော့တဲ့စာချုပ်တင်မှာကုန်မချင်းဆက်ပြီးတော့ဒါဒေဗစ်လာပါလို့ထိန်းသွသွားဖို့ရှိလောက်တယ်ပြောလို့တော့မရဘူးပေါ့နော်ဆိုတော့ အခုမြန်မာအက္ခမ်းအားဖြင့်တွေ့ယူတာကူမန်ကိုရီးယားပရီးမီယာလိမှာလေးပြောင်းဖြွှေ့နေတယ်။အဲ့ရှိလောလောဆဲဂျန်နေစာရုပ်တန်လန်နဲ့အမနေခြင်းရုပ်ဆိုတဲ့ပုံစံမျိုးတွေ့နေတာကြောင်း5မိနစ်တင်ထန်ကိုပြအားပေးနေတာကြောင်းသူရဲ့အဖေလည်းဖြစ်ဖခင်နေဖြစ်တဲ့ပီနီဇာဟာဘီကိုလုံးစင်မသူကပုံအပ်ထားတယ်တွန်းအားနဲ့ပြီးခိုင်းနေလို့ဆိုတဲ့သဘောမျိုးပဲဆိုတော့တကယ်တော့ကိုမန်ကပြောင်းမယ်ဆိုလို့ခြင်းသူတို့အနေနဲ့အဲလောလောဆဲမှာ5မိနစ်တင်ကတော့လွယ်လွယ်လေးတော့လက်လို့မမှာဘူးဒါအခြေချပဲ။ဘာလို့လဲဆိုတော့ကိုမန်လူစားမမျိုးကိုလက်လို့ပြင်သူတို့တွေပြန်ဝင်ဖို့ကဘသူ့ကိုချိန်ပါလေ။အဲ့ဒီက ဒီကဒီ కూ မန်းကူပြရတဲ့ဈေးတော့ပြီးကောင်းပြားနိုင်မိပေမယ့် కూ မန်းစီကနေပြီးတော့သူတို့ရရတဲ့ခြေစုံမျိုးပြင်ရင်ပြသနိုင်မှာလားဒါလည်းကူသူတို့တွေတည်ဖို့လိုတယ်ဒါကြောင့်လို့စင်မှာဆိုတော့ကျွန်တော်ကစားမဖြစ်သူကလွယ်လွယ်နဲ့တော့ဘိုင်မင်းနေတယ်ကနေထွက်ရမှာတော့မဟုတ်ဘူးလို့တော့စင်မှာသူ့ကိုစိတ်ဝင်စားတဲ့ပရီးမီယာလေးအသိငယ်တွေလည်းတာထားတာပေါ်တော့ဒီလိုလဲဆိုချထားရခြင်းမရှိသေးဘူးဆိုတဲ့ကကြတော့ကစားမဖြစ်သူကိုဘယ်လိုမျိုးဒီဆက်လက်လှုပ်ဆောင်လာမလဲကျွန်တော်တို့တွေစောင့်ကြည့်ရမှာပါဒါတော့တစ်ခုပါအဲနောက်ထပ်ကဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်တို့ကလတဲ့ရင်နောက်ခံကစားမလေးပြည်သူဘရန်ဒန်ဝီလျံပါ ရနဝီလီယန်ကိုလည်းတော့တည်းမှာဆောက်တန်နဲ့နီယူကာဆေကတော့အရာခေါ်ယူဖို့အတွက်ဂျူးပန်းမှုတွေရှိတယ်လို့လည်းရှိမှာทอสပေါကဆိုထားပါတယ်။ဒီကစားမဖြစ်သူကိုတကယ်တော့ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ပြီးခဲ့တဲ့နွေရာသီပြောင်းရွှေ့အဲလက်စ်တဲလေရောက်ရှိလာပြီးကဆောက်တန်နဲ့နီယူကာဆေကအပြင်းထန်ခေါ်ယူဖို့ဂျူးပန်းနေတာကလက်တင်းတောင်ရှိသူတွေကအဲ့ဒီအတင်းရဲ့စိတ်ဝင်စားမှုတွေကိုကျွန်တော်တို့ကဒါပေါ့နော်လီလီယူရှုခဲ့ကြတယ်။အဲ့တော့ကစားမကပေါ်ထုတ်ခွင့်လေအများကြီးမရဘူးကလက်တင်းမှပဲ အဘလို့ဒါအရင်ကမှထိုင်နေရတဲ့ဆိုတဲ့အနေအထားမျိုးဒီမှာကစားမစီကနေပြီးတော့ကျွန်တော်တို့လူချင်းနဲ့ experience ရင်းကျက်တဲ့ပုံစံမျိုးတွေကျွန်တော်မတွေ့ရဘူးဆိုတော့ကစားမရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တစ်ခုအဆုံးပြန်မရရမယ်။နောက်ပြီးခဲ့တဲ့ဇန်နဝါရီလပိုင်းရှိခဲ့တဲ့ကလည်းဒီ Southern New York ကနေချူပန်းခဲ့တာပဲ။ဆိုတော့ခုလက်ရှိညရာဒီမှာလည်းထပ်ချူပန်းမှုပြင်နေပြီဆိုတဲ့နေရာမှာကလပ်တင်းတာဝန်ရှိသူတွေဘာလုပ်မှလဲ။ဟုတ်တယ်မလား။ဘောက်တည်းဆိုတော့တဲလက်စီရေပြ။မျိုးရှင်းလူချိုးရှိတယ်ပြ။ကျွန်တော်တို့ဒါ position တစ်ခုတည်းနေရာအတွက်ဒီကိုရည်သွေးပြီးတဲ့ကစားမနှစ်ယောက်ရှိနေပြီဆိုတဲ့ကကျွန်တော်တို့ကဒီ back up ကစားမကဘာလို့လူလာတာလဲ။ အဲ့တော့ကျွန်တော်ကတော့မလူဘူးဆိုလို့ရှိရင်ကိုယ့်ကလည်းဒီမှာကလူငယ်လေးလေးဖြစ်တဲ့အလားလာလိုက်ရှိတဲ့ကစားမလေးဖြစ်တာကြောင့်အပီးတဲ့ရောင်းချကြည့်တယ်မရှိဘူးဆိုလို့ရှိရင်ကောင်းပြီကျွန်တော်တို့ပရီးမီးယားလေးကလည်းဒီနေပြတဲ့တည်တည်ချင်းကိုတော့ကျွန်တော်အငှားချတဲ့နေပရီးမီးယားလေးမှာကစားထားတဲ့ကစားမားတစ်ယောက်ကသူ့ကပွဲမှာတော်တော်လေးတော့ကောင်းမွန်အောင်လို့သူကစားနိုင်မြဲအသေးချာပဲတခြားလေးတွေမှာဆိုလို့ရှိရင်တော့ခြေသွမ်းပြောင်းောင်းပြပြီးတော့ပရီးမီးယားလေးမှာရလို့ရှိရင်ရှူဟိုဘော်ကောက်ရုံးမီဖြစ်သွားတဲ့ပုံစံမျိုးတွေကျွန်တော်အများကြီးတွေ့ရမယ်ဆိုတဲ့အခါကြတော့အငှားချရင်တော့မှကျွန်တော်ကတော့ပရီးမီးယားလေးကလည်းဒီနေမှာချစေခြင်း ကျွန်တော်တို့ညီမသူ့ကိုစိတ်ဝင်စားနေတာကလည်းပရီးမီးယားလိဂ်ထဲနေပဲဆောက်တန်နန်နဲ့ဒါနျူကာဆယ်ကတော့ထိတ်ဆုံးကားပေါ့။ဒါတော့လာမင်းလေးညီမကစားမကိုအငှားတုံးဖို့အပီးသက်ခေါ်ယူနိုင်ဖို့အတွက်ဒီမှာတော့မန်ချက်စတာယူနဲ့တင်တန်ကိုဆောက်တန်နန်နဲ့နျူကာဆယ်တို့ကဂျူပန်းကောင်ဂျူပန်းလာနေတယ်လို့လတ်ရှိမှဖော်ပြထားတာပါ။တကယ်ရောကျွန်တော်တို့ညီနေကစားမဖြစ်သူကိုလက်လွတ်နိုင်ပါမလားပြလို့ရှင်ရောကစားမဖြစ်သူကိုလည်းငံတုံးအောင်ပေးမှုတွေပြုတ်လုပ်လာမလား။ဒါကြီးကျွန်တော်စောင့်ကြည့်ကြပါမှာဖြစ်ပါတယ်။ဆက်လို့နောက်ဆုံးတစ်ခုကိုကြည့်မယ်။နောက်ဆုံးတစ်ခုကပါလဲဆိုတော့ဂျူစီမော်ရင်ယူကဒါဘရူနိုဖေနန်နက်စ်နဲ့ပြတ်သက်ပြီး အဲ့ဘ nah ောနောဘ루노ဖာနာဒက်စီကခြေစွမ်းကောင်းတွေကိုလာမဲနေမှာကစားမဲဘောနောအခုလဲချီဒီနေ့ညအောင်ထင်နေပါရဲ့နော်ဒီနေ့ညမှာကစားမဲပြင်သစ်နဲ့ပေါ်တူဂီတီးရဲ့ပွဲစဉ်မှာဘ루노ဖာနာဒက်ရဲ့ခြေစွမ်းအစစ်မှန်ကိုပြန်တွေ့ရဖို့အတွက်သူမျှော်လင့်နေဆိုပြီးတော့လက်ရှိမှာမော်ရီညိုကပြောပြထားတယ်ဆက်ပြောထားရစ်တယ်ဒါပါလေဆိုတော့ဘ루노ဖာနာဒက်မှာဆိုလို့ရှိရင်တော့ဘောနောတကယ်ကိုကောင်းမွန်တဲ့ခြေစွမ်းတွေပိုင်ဆိုင်ထားတယ်သူကဘောလုံးပေးပို့မှုတွေလည်းအကောင်းဆုံးပြုလာနိုင်တယ်လို့သူနဲ့ဂိုးသွင်းမှုတွေလည်းအကောင်းဆုံးပြုလုပ်နိုင်တယ်ပီနတီလေးလေးရအောင်ယူနိုင်တယ်လို့ပီနတီရလာတဲ့ဒွင်းဂိုးတွေကလည်းအကောင်းဆုံးသွင်းယူနိုင် ဘောနိုပေါ်တူဂီကနေလေးနေတဲ့ဂိုးဒီတက္ကန်တွင်းတကန်တွင်းယူနိုက်ယံစွမ်းရှိတယ်လို့ခုသူရဲ့အသိန်းပေါ်ရတဲ့အတွက်လေဂိုးဖန်ဒီမူတွေအများကြီးပြုတ်နိုင်နေတဲ့အရေးသေးတွေအများကြီးကိုပိုင်ဆိုင်ထားတဲ့ကစားသမားတယောက်ဒါ့အပြင်လည်းရောစင်မှာဆိုတော့ကျွန်တော်ကပြီးခဲ့တဲ့သူတို့ရဲ့ယူရို2020ပြိုင်ပွဲကအုပ်စုပွဲစဉ်တွေဖြစ်တဲ့ဒီပေါ်နိုကဂျာမနီတို့ဟန်ဂေဒီတို့နဲ့ပွဲစဉ်တွေမှာဆိုတော့ကျွန်တော်ကကစားသမားကအများကြီးဆွမ်းဆောင်ရင်ကောင်းတယ်ပြသပေးနိုင်ခြင်းရှိတယ်ဘူးပေါ်တူဂီမှာဆိုတော့ကျင်တကယ်ကိုကောင်းမွန်ပြီးတော့အရေးသေးပြသွားတဲ့တိုက်စစ်ကစားသမား၃ဦးရှိရဲအဲ့ဒါကဘယ်သူလဲဆိုတော့ဘာနိုဘလူးနိုဖာနန်ဒက်စ် အစောကြီးဒီပေါ်တော့ဘာနာရိုစီပါခရစ္စတီယာနိုရိုနယ်ဒိုနဲ့ဒီဂူဂျိုဒါတို့ပေါ့နော်ဒီကစားမားတွေစီကနေပြီးတော့ပေါ်တူဂီက Twin Go တွေလူအပ်တယ်။သူ Twin Go သူတို့ Twin Go တွေရောက်တော့ဘလူးနိုဖာနာနက်ကတော့သူတို့နဲ့ချိန်ဆက်ပြီးတော့ကစားနိုင်မှရမယ်။ဒါအပြင်ဘလူးနိုဖာနာနက်ကခြေသွမ်းပြအောင်ချိန်ဆက်ကစားနိုင်ရမယ်။အဲ့ဒီကစားမားတွေကိုဖန်တီးမှုပေးနိုင်ရမယ်။ဒါမှမအားတားရင်ဒီလူမျိုးအချိန်ဆက်တွေရှိမှသာရင်မန်ချက်စတာယူနဲ့အ팀မှာပြသထားတဲ့ခြေသွင်းနေကိုဘလူးနိုဖာနာနက်စီကနေပြီးတော့ပေါ်တူဂီမှာလည်းမြင်တွေ့ရနိုင်မှာပါလို့လဲရှိမှာပြောထားတယ်။ဒါကြောင့်ဘာလို့လဲဆိုတော့ Bruno Fernandes ဒါအမန်ကြီးကကစားနိုင်ပြီဆိုလို့ရှိရင်ပေါ်တူဂီရဲ့တိုက်စစ်ကတကယ်ကိုအသက်ဝင်သွားမှာပါလို့သူကတော့ဆိုထားတယ်။အမန်ပြောလို့ရှိရင်တော့ကျွန်တော်တို့က Modrić နဲ့ပတ်သက်ပြီးတော့ဒါပေါ့နော်ဒီလိုဒီလက်ခံရမှာကသူပြောတာနဲ့ပတ်သက်ပြီးတော့ Bruno Fernandes ဟာပြီးခဲ့တဲ့ဂျာမနီနယ်ပွဲစဉ်ကျွန်တော်တို့ပြီးခဲ့တဲ့ဒီပေါ့ဒီပေါ့ဟန်ဂရီနယ်ပွဲစဉ်တွေမှာတကယ်ကိုသူ့ရဲ့စွမ်းဆောင်ရည်အပြည့်မပြသနိုင်ခဲ့ဘူး။ဒါတွေကကျွန်တော်လက်ခံတယ်။ဒါပေမဲ့ပြင်းထန်တဲ့ပွဲစဉ်မှာသူဘလောက်ထိလှုပ်ပြနိုင်မလဲဆိုတာစောင့်ကြည့်ရမယ်။သူ့ရဲ့တိုက်စစ်ကစားမနိုင်တဲ့အကောင်းဆုံးခြေစင်နိုင်မလားလဲစောင့်ကြည့်ရမယ်။ဆိုတော့ Modrić ပြောပြထားတဲ့ပတ်သက်ပြီးတော့ညီကတော့ဘလို့ထင်လဲ။ ဖန်နေတဲ့ကတကယ်ပဲခြေသွမ်းမပြတာလားဒါမှမဟုတ်ခြေဆက်မှုတွေပဲလိုအပ်နေတာလားပါရီမှာယူနေတဲ့ညီကလို့ဘလို့ထင်ရလဲကိုမန်နေဒီမှာဝင်ရမှချက်ပြေးသွားကြပါជីကျူအပိကကြတဲ့ညီကများအားလုံးကိုခြေကျူဒီမှာနဲ့ဓာရီကတော့တော့တင်မရထားတဲ့ဒင်းတွေကိုတင်ဆက်ပေးကြတာပါအားလုံးကိုခြေကျူဒီမှာလေးပြောင်းအောင်ဒီမှာဆယ်ရတီနောင်ပြောလိုက်ပါတယ်အားလုံးကိုခြေကျူပါရရှိတော့ဘုံအောင်ရမီ